ွေခြင်းဆိုတဲ့ဥစ္စာကတော့ယင်ချက်ချင်းမပြောင်းလဲဘူးပေါ့လေမပြောင်းလဲဘူးဆိုတာကအတိတ်ကိုမှားခဲ့တဲ့အမှားတွေကိုသင်္ကန်းသာယူရမယ်သင်္ကန်းသာယူပြီးတော့မှလက်ရှိပဲကတိမှာအကောင်းဆုံးဖြစ်အောင်လုပ်ပြီးအနာဂတ်ကိုပုံဖော်ပေးရမယ်ပါပါဒီမှာထားလို့မြင်ပါရှင်ကမန်တိုင်းဒီတူကအခုဒီရွက်ကပွဲတစ်နှစ်ဆိုတဲ့အချိန်မှာဘာတွေပြောင်းလဲမှုရှိလာပြီဆိုတော့တော်တော်တချို့ဟာလေးတွေကပြောင်းလဲလာပါတယ်ရှင်ဘာတွေပြောင်းလဲလာလဲလို့ကျမတို့မေးရလို့ရှင်ဒီလူနေစုအခွင့်အရေးကတော့ကျမတို့ပြောင်းလဲလာတာကိုတချို့တွေကအတန်ထွက်ပေမဲ့တကယ်တကယ်အနယ်ဒီတစ်ခွက်လုံးကလည်းအတန်ထွက်တာမတွေ့ရသေးဘူးနောက်တစ်ချက်ကကျတော့ဒီစီးပွားရေးစီးပွားရေးမှာတချို့တချို့ဟာတွေကိုအေးလုံနေတဲ့အနယ်တွေကလုံနေတဲ့ဟာတွေကပြောင်းလဲမှုရှိတယ်လို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့တိုင်းပြည်ရဲ့နင်းနာမဲ့ကိစ္စတွေကိုအနယ်စီကတားဆီးမှုတွေလုံနေရရှိတယ်။အဲ့ဒါတွေကပြောင်းလဲလာတယ်။ဟိုနံပါတ်၁ပြောချင်တာကတော့ကျမတို့ကဟိုနိုင်ငံရေးငြိမ်းချမ်းရေးလူမှုရေးစီးပွားရေးပေါ့နော်။ဒါတွေအကုန်လုံးကိုတပြိုင်တည်းသွားမယ်လို့။နောက်ဒါတွေအကုန်လုံးကညီတူညီမျှအရေးကြီးတယ်လို့ကျမပြောချင်ပါတယ်ရှင့်။နံပါတ်၁ချက်ကနံပါတ်၂တစ်ချက်ကအဲ့ဒါတွေသွားဖို့လို့အတွက်ကိုဟိုဒီလူမှန်နေရမှန်နဲ့ပေါ့နော်ထည့်ပြီးတော့မှကစားရမယ်လို့ကျွန်မပြောချင်ပါတယ်။အဲနံပါတ်3ချက်ကတော့အဲ့လိုပေါ့နော်ဟိုဟိုဒီဒီ team work ပေါ့ဟိုလူမှန်နေရမှန်နဲ့ထည့်ကစားပြီးတော့မှစီစီလုံးလုံးညီညီညွတ်ညွတ်နဲ့ပြည်သူရဲ့အတောင်လည်းနားထောင်ပြီးတော့မှဟိုဒီပြင်စရာရှိရပြင်ပြောင်းစရာရှိရပြောင်းပြီးတော့မှဒီဒီအချိန်နဲ့အမျှတိုးတက်နေဖို့စင်ဆက်မပြတ်တိုးတက်ဖို့လိုပါတယ်ရှင့်။အခုအချိန်မှာတော့6လဟိုအစိုးရတက်တန်း6လကျော်ကျော်အချိန်မှာတော့ကျွန်တော်တို့ကရလက်ကိုဝေဖန်ဖို့တော့စောပါသေးတယ်။NLD အစိုးရဟာအခုစီးပွားရေးပညာရေးလူမှုရေးနိုင်ငံရေးအကုန်လုံးဖောင်ဒေးရှင်းဖောင်ဒေးရှင်းအစပြုနေတဲ့အတွက်ကြောင့်ခိုင်ခိုင်မာမာရေရှည်စီမံစီမံအတွက်လုပ်နေရတဲ့အတွက်ကြောင့်ရေရှည်မှာနှစ်ပေါင်း20အစိတ်လူငယ်တွေအတွက်နောက်နာကအတွက်သူဟာအခုဖောင်ဒေးရှင်းနေတဲ့အတွက်ကြောင့်တိုးတက်မှုဟာဟလာရှိပေမဲ့နေကိုရဆိုတဲ့ဥစ္စာကျွန်တော်တို့လက်ခံရမယ့်အချိန်လေးရှိတယ်ဒီပြောင်းလဲမှုတွေဘာတွေရပြီလဲဆိုရင်ကျွန်တော်တို့ဒီနိုင်ငံရေးအခင်းကျင်းနဲ့ကြည့်မယ်ဆိုရင်တော့ပြောင်းလဲမှုတွေကတချို့အတိုင်းအတာတွေရနေပါပြီဒီတချို့အတိုင်းအတာတွေရနေတဲ့ဟာအမလို့အမရဖြစ်နေလူတွေအများကြီးရှိပါတယ်ကျွန်တော်တို့လည်းအားရပြီလားဆိုအားရကျင်းနေမှုကအပြည့်အဝမရှိသေးပါဘူးဒါပေမဲ့လည်းကျွန်တော်တို့ကဒီဟာကိုနောက်ပြန်သွားဖို့တော့မစင်းသားပဲနဲ့ဒီအခိုက်အတန့်ကိုကျွန်တော်တို့ဘယ်လိုကြော်ဖြတ်မလဲဘယ်လိုပူပေါင်းပြီးတော့ကြော်ဖြတ်မလဲဆိုတဲ့ဟာကိုစဉ်းစားဖို့လိုအပ်ပါတယ်။နောက်တစ်ချက်ကကျတော့ကျွန်တော်တို့အစိုးရရေးဘက်ကိုပြောင်းလဲကောင်းလို့မရပါဘူးရှင်။ကျွန်တော်တို့ဒီပြည်သူတွေကရောအကုန်လူလူအားလုံးကလည်းပြောင်းလဲဖို့လိုအပ်တယ်စစ်တပ်လည်းပြောင်းလဲဖို့လိုအပ်တယ်။အဲ့လိုပြောင်းလဲမှုတွေအားလုံးစုပေါင်းမှသာလေကျွန်တော်တို့ဒီမြန်မာနိုင်ငံပြောင်းလဲမှုတစ်ခုကိုရလာမှာဖြစ်ပါတယ်ရှင်။